မင်္ဂလာပါအခုဗီဒီယိုတော့ embedded Linux definition ပေါ့ embedded Linux ဆိုတာ embedded device တွေအတွက် Linux kernel ကိုအသုံးပြုထားတဲ့ operating system ပဲဖြစ်ပါတယ် embedded device တွေဟာဘယ်လိုဟာမျိုးလဲဆိုတာ foundation မှာမိတ်ဆက်ခဲ့ပြီးဖြစ်ပါတယ် embedded Linux ဆိုတဲ့စကားလုံးမှာ Linux ဆိုတာ Linux kernel ကိုပြောတာဖြစ်ပါတယ် Linux kernel ဖြစ်တဲ့ kernel image နဲ့ embedded device ဖြစ်တဲ့ embedded board ကိုပေါင်းလိုက်ခြင်းအဖြစ် embedded Linux အသုံးပြုတဲ့ embedded device ကိုကြားပါတယ်ဒါကိုပဲ embedded Linux လို့ခေါ်တာဖြစ်ပါတယ်ဥပမာအဖြစ်ဆိုလို့ရှိရင် hardware က ARM platform ပေါ့နော် ARM processor ကိုသုံးထားတဲ့ ARM platform သူ့ကိုသုံးထားတဲ့ single board computer ဆိုပါတော့เนาะဒီကောင်ကြီးဒီ ARM platform ဒီကောင်ဒီ hardware ကြီးပေါ့เนาะအဲ့ ARM platform ပေါ်မှာ Linux application တွေ run လို့ရအောင်လို့ U-boot နဲ့ Linux kernel ကိုသုံးပြီးတော့ပုံကို customization လုပ်ရပါမယ်ဒါကြောင့်မို့လို့ Linux application တွေတိဆောက်လို့ရတာဖြစ်ပါတယ် software တွေရေးလို့ရတာပေါ့နော်ဒါဟာ embedded Linux ကိုအသုံးပြုတဲ့ရည်ရွယ်ချက်ပါဒါတွေကိုမြင်သာတာတော့ဘယ်လိုကောင်မျိုးတွေလဲဆိုတော့ Raspberry Pi တို့ Beaglebone Black တို့เนาะဒီကောင်တွေက single board computer တွေဖြစ်ပါတယ် embedded Linux ကိုအသုံးပြုတဲ့ single board computer တွေပေါ့အဲ့မှာ Windows တို့ဘာလို့လို့စနစ်မျိုးထက်ဆိုင် Linux ကိုသုံးတာများပါလိမ့်မယ်เนาะအဲ့တော့ processor architecture လဲကျွန်တော်တို့တွေ့နေကြဖြစ်တဲ့ Intel တို့နော် AMD တို့ကနေပြီးတော့ကျွန်တော် ARM processor တခြား processor မျိုးစားတွေကိုတွေ့ရဖို့ပဲများပါလိမ့်မယ်အဲ့တော့ embedded Linux လို့ပဲသုံးတဲ့နောက်တစ်မျိုးရှိသေးတယ် RTOS လို့ခေါ်တယ် real time operating system ကိုလည်းသုံးကြပါတယ်ဘာကွာတော့လဲဆိုတော့ဒီ RTOS လို့ခေါ်တဲ့ real time operating system က single core processor ပေါ်မှာဟို text တွေက multi text လုပ်လို့ရအောင်လို့အလုပ်လုပ်ပြီးတာဖြစ်ပါတယ်เนาะအဲ့တော့အများအားဖြင့် single core ပဲရှိတဲ့ပုံတွေပေါ်မှာအလုပ်တွေတစ်ပြိုင်တည်းလုပ်လို့ရအောင် text တွေကိုထိညှိပေးတဲ့စနစ်တစ်မျိုးပါပဲတကယ် real time ကိုဆိုလိုတာတော့မဟုတ်ပါဘူးလုံလောက်တဲ့အချိန်တွင်းမှာထိရောက်တဲ့ဆောင်ရွက်ချက်မျိုးကိုပေးနိုင်တဲ့စနစ်တစ်မျိုးဖြစ်တာမို့လို့ real time operating system လို့ခေါ်တာဖြစ်ပါတယ်ဥပမာကျွန်တော်တို့ရဲ့ general purpose operating system မှာသုံးတဲ့ကွန်ပျူတာတွေမှာဆိုလို့ရှိရင်စာရိုက်တဲ့ software ဖွင့်မယ် Arduino IDE ဖွင့်မယ် MATLAB ဖွင့်မယ်စသဖြင့်ဒါမျိုးတွေလုပ်တဲ့ချိန်ကျတော့ software တွေ run တဲ့ခါကျတော့ software တွေကတစ်ခုနဲ့တစ်ခုsoftware ဖွင့်လာတဲ့အချိန်ချင်းမတူကြဘူးเนาะ RTOS မှာတော့အဲ့လိုမဟုတ် RTOS မှာတော့ text 1 text 2 3 4 8 text တွေအကုန်လုံးကဘယ် text ကိုပဲလုပ်လို့သူအလုပ်လုပ်တဲ့အချိန်က text ကtime ဒီ constant ပဲเนาะဥပမာဒီ software ဖွင့်လိုက်တဲ့ဒီအချိန်မျိုးဖွင့်လာမှာဒီ software ဖွင့်လိုက်တဲ့ဒီအချိန်တွင်းဖွင့်လာမယ်เนาะ constant time အတွင်းမှာဖွင့်လာတာပေါ့เนาะအဲဒါပေမဲ့ကျွန်တော်တို့သင်ခန်းစာကတော့ RTOS မဟုတ်သေးပါဘူးကျွန်တော်တို့သင်ခန်းစာကသူထက် high level ချတဲ့ embedded Linux ကိုသင်မှာဖြစ်ပါတယ်ဟုတ်ပြီ embedded Linux ကျတော့ဘာဖြစ်လို့ embedded Linux ကိုသုံးရတာလဲembedded Linux ကဘာလို့လိုတာလဲဆိုတော့သူက RTOS ကသူက single core processor တွေမှာသုံးနေကောင်သူကsingle core ဖြစ်တယ် multi thread မဟုတ်တဲ့အတွက်ကြောင့်သူက processor hardware structure အရာကိုကသူက thread တွေခွဲပြီးအလုံးမလုံးနိုင်ကိုတစ်ခုတည်းနဲ့ပဲလုပ်လို့အဲ့တော့ RTOS ကtext တွေကိုဟိုနည်းနည်းဒီနည်းနည်းစီလုပ်ပြီးတော့သူကတပြိုင်တည်း run တဲ့ပုံစံမျိုးဖြစ်အောင်လုပ်ပေးတာနောက် embedded Linux ကျတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ရဲ့ processor တွေကsingle core တာမှာ quad core เนาะ multi core တွေရှိမယ်အဲ့ခါကျတော့ကျွန်တော်တို့ကဒီမှာRTOS လို့ပဲ text တွေကိုကင်နိုင်တယ်ပြီးတော့ CPU architecture မှာလည်း thread တွေရှိတဲ့အခါကျတော့ multi thread လဲရမယ်เนาะ multi text လဲရမယ် multi user လဲရမယ်เนาะ file system တွေရောပေါ့เนาะဒါက embedded Linux ရဲ့အားသာချက်ပေါ့အဲ့တော့ embedded Linux ကဆိုခဲ့တယ်လို့ပဲ RTOS မှာမရတဲ့ text တွေ multi thread တွေ multi user တွေရတယ်ပြီးတော့ဒါအပြင် application ကိုလည်းစိတ်ကြိုက်ရေးသားလို့ရတယ်เนาะ Linux based application ပေါ့ပြီးတော့ embedded Linux က Linuxဖြစ်တဲ့အတွက်သူက free ဖြစ်တယ် cost မရှိဘူးနောက်တော့ပြန်ပြီးတော့ဖြန့်ဝေလို့ရတယ် redistribute လုပ်လို့ရတာပေါ့နော်အဲ့တော့ Linux developer ကစပြီးရေးသားထားတဲ့ open source developer ပေါင်းများစွာဝိုင်းပြီးတော့ contribute လုပ်တာဖြစ်တာမို့လို့ safe ဖြစ်တာပေါ့နော်ငြိမ်တာပေါ့နောက်တစ်ချက်က develop လုပ်ရတာမြန်တယ်ဘာဖြစ်လို့လဲဆိုတော့ hardware ပေါ်မှာနော်သူကဒီမှာဒါ hardware ပေါ့နော် hardware ပေါ်မှာ kernel space ရှိမယ်အဲ့ kernel space ပေါ်မှာ library တွေရှိပြီးတော့အဲ့ဒီပုံမှာကျွန်တော်တို့ရဲ့ application တွေကိုရေးရတာဖြစ်တယ်ဒါကြောင့် embedded Linux ကိုသုံးရတာပါနောက်ဆုံးတစ်ချက်ကတော့သူကဘာကြောင့်သုံးရတာလဲဆိုတော့သူက
platform မျိုးစုံတွေရတယ်เนาะဒီမှာဆို architecture မှာဆိုရင်Linux software ရဲ့ဒီเนาะ kernel source code တွေထားတဲ့ဒီ kit ရဲ့ architecture မှာဆိုရင်เนาะကျွန်တော်တို့မကြားဘူးသေးတဲ့ processor အမျိုးအစားတွေတောင်ပါဝင်ပါသေးတယ်เนาะဒါကြောင့်မို့သူဒီမှာဒီ platform ကိုရတယ် architecture အမျိုးမျိုးဥပမာ ARM processor Intel processor AMD 64စတဲ့ processor တွေကိုလည်းသူကသူ့ပုံမှာလည်းသုံးလို့ရတယ်ဒါကြောင့်မို့လို့သုံးရခြင်းဖြစ်ပါတယ်အဲ့တော့Linux kernel မှာဒီမှာ process management နေနောက်တော့ memory management နေ file system နေ device controlling and network အတားတွေအကုန်လုံးကို kernel space မှာလုပ်နိုင်တယ်လို့ပဲနောက်ထပ်အားသာချက်တစ်ခုကတော့သူကဘာလဲဆိုသူ့မှာ driver တွေအများကြီးရှိတာပဲเนาะ driver ဆို GPIO I2C ဒါတွေဒါမှကတခြားwireless network တွေနောက်တခြား NIC cat တွေတခြား device တွေအတွက်သူကသုံးလို့ရတယ် driver တွေအဆင်သင့်ရှိပါနောက်ဆုံးတစ်ချက်ကတော့ community ပေါ့community ကတော့ပြောစရာမလိုဘာဖြစ်လို့လဲဆိုတော့ software framework တွေ open source တွေလာထွက်လာတဲ့ချိန်ကျရင် long term သွားနိုင်လားမသွားနိုင်လားဆိုတော့ community ကိုကြည့်ရတယ်community ကောင်းမှသာလဲဒီ framework တွေဒီ software ဒီ system တွေကရှေ့ရှေ့သွားနိုင်တာပေါ့နော် Linux မှာတော့ဒါကိုပူစရာမလိုဘူးဘာဖြစ်လို့လဲဆိုတော့ community တောင်းလို့ပဲ Linux က general ခန်းတဲ့အဆင့်ကနေ general သုံးနိုင်တဲ့ distro တွေအများကြီးဖြစ်လာတာပေါ့နော် distro ပေါင်းရာကျော်လို့ရှိပါတယ်เนาะထွက်ပြီးဒီမြ Linux version တွေရနောက်ဆုံးတစ်ချက်ကတော့ဒါ ease of customization ပေါ့เนาะဒါတော့ customize လုပ်ရတာအရင်လွယ်တယ်ကျွန်တော်တို့ course ကအခုဒါကိုပဲသင်ရတာဖြစ်တယ် customize လုပ်တဲ့ technique တွေမှာဆိုရင် to chain တွေbootloader တွေ kernel တွေ file system တွေ init process တွေဒါတွေပါဝင်တယ်လို့ဒီတက်ပို့ပြီးတတ်တာမနီလန်းလည်းရှိသေးတယ်เนาะ base system သုံးပြီးတော့ကျွန်တော်တို့ကဒီ Untitled Linux ကို customize လုပ်တာပေါ့เนาะ Linux ကိုလိုချင်တဲ့ဟာပဲထည့်တာတော့ပေါ့เนาะ customize လုပ်တယ်ဆိုတာကိုပြောတာအဲ့တော့အဲ့မှာနီလန်းတွေကနာမည်ကြီးနီလန်းကတော့ York2 ပေါ့เนาะ York2 ရဲ့နောက်တစ်ခုက Beirut တွေပေါ့ဒီ course မှာကျွန်တော်တို့က traditional ဖြစ်တဲ့ two chain bootloader kernel ဒီကောင်တွေကို combine လုပ်ပြီးတော့အသုံးပြုတဲ့နီလန်းအပြင်building system သုံးတဲ့ Beirut တို့ York2 တို့ကိုသင်မှာဖြစ်ပါတယ်ဒါပေမဲ့ York2 တော့အထူး focus လုပ်ပြီးတော့သင်မှာပေါ့အဲ့တော့ Untitled Linux တော့ job နဲ့ပတ်သက်ပြီးတော့သူ profile ခွဲကြည့်မယ်ဆိုရင်ဒီမှာ၃မျိုးရှိတယ်ပထမတစ်မျိုးကတော့เนาะ Untitled Linux ပုံမှာ application ရေးတဲ့ application developer သူက application engine သူဒီ top level မှာပဲနေပြီး application ရေးတဲ့ကောင်เนาะအဲ့တော့ဒီတစ်မျိုးရှိတယ်နောက်တစ်ခုကapplication တွေကိုကျွန်တော်တို့ရဲ့ image တွေကိုထည့်တာ integration လုပ်တဲ့ကောင်ပေါ့နော် integrate system integrator လို့ခေါ်နောက်တစ်ခုတော့ BSP ပေါ့ BSP က post support package ပေါ့နော် post support layer ပေါ့အဲ့ပုတ်ကိုထုတ်တဲ့ processor တမျိုးမျိုးကိုသုံးတဲ့ပုတ်ကိုထုတ်တဲ့ Silicon Valley company ကနေပြီးတော့ပုတ်ကို support ဖြစ်စေတဲ့ package ဒါမှမဟုတ် layer တွေ ready made ရေးပြီးထားတာမျိုးရှိတယ်အဲ့တော့ဒါမှမဟုတ်ခင်ဗျားတို့က micro computer ပုတ်ကိုကိုယ်တိုင်ထုတ်မယ်လို့ရည်ရွယ်ရင်တော့အဲ့ low level ဖြစ်တဲ့ low level package ဖြစ်တဲ့ post support package ကိုကိုယ်တိုင်ရှင်းရမှာပေါ့နော်ဒီမှာတော့ကျွန်တော်တို့ကအခုကိစ္စ၃ခုစလုံးကိုသိနေအောင်စုံအောင်လုပ်ဖို့လူတာလေးတွေရှိပါလိမ့်မယ်เนาะအဲ့တော့နံပါတ်1လုပ်ရမှာက customer image လုပ်ဖို့အတွက်ဆိုရင်ဘယ်လိုအဆင့်တွေလုပ်ရမလဲဆိုတာသိဖို့လိုပါတယ်ပထမအဆင့်ကတော့ study the book ပေါ့နော်ဘာဖြစ်လို့လဲဆိုသူကဘာလဲဆိုတော့ book ရဲ့boot sequence ကိုသိရမယ်เนาะအဲ့တော့ဒီကောင်လေးဘယ်လို boot တက်တာလဲဒါလေးတွေကိုအသေးစိတ်သိဖို့လိုတယ်နောက်တစ်ခုက 2 chain ကို download လုပ်ပြီးအစင်းသစ်သုံးပါလား2 chain ကိုကျွန်တော်တို့ကိုယ်တိုင် combine လုပ်ပြီးအသုံးပြုမှာလားเนาะ combine လုပ်ပြီးအသုံးပြုဖို့လိုပါတယ်2 chain download လုပ်ပြီးသုံးတဲ့နည်းကတော့เนาะတချို့ကိစ္စတွေအတွက်အဆင်ပြေစီမှာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့လိုချင်2 chain ရပြီဆိုရင် kernel ကိုကျွန်တော်တို့ကcombine လုပ်မယ်bootloader ကို combine လုပ်မယ်ပြီး file system ကို combine လုပ်မှာပေါ့နော်နောက်ဆုံးအဆင့်ကျမှကျွန်တော်တို့လိုချင်တဲ့ software application တွေကို combine လုပ်ဖို့လိုမယ်ပြီးမှကျွန်တော်တို့အဲ့ဒီ software ကိုကျွန်တော်တို့ရဲ့ kernel image တွေကိုထည့်ပြီး integrate လုပ်လိုက်တာပေါ့နော်ဒါဆိုရင်တော့ plug and play ရပြီဖြစ်ပါတယ် okay ဒီခန်းတော့ဒီလောက်ပဲရှိပြီ set video မှာဆက်ပြီးတော့ကြည့်ပါ